بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله الأمين وعلى آله وصحبه أجمعين اللهم ربنا لك الحمد كله ولك الشكر كله وإليك يرجع الأمر كله على نيته وسره أوله وآخره فأل فأنت أهل أن تعبد وأنت أهل أن تحمد وأنت على كل شيء قدير رب اشرح لي صدري ويسر لي امري واحلل عقدة من لساني يفقهوا قولي اما بعد لذا تشكن يري ابا رامي بامياني كو مرما مياكما السلام عليكم ورحمه الله وبركاته الحمد لله رب العالمين وزا بطمع جنرو جي جي ميمي رمو الله شمي آجي مو طبنا جي زوب يسو باري الحمد لله ميمي رمو الله شمي جنرو رو آلو အလ္အီဘါဒါတ်ဝတ်တအတ်ကောင်းမှုကုထုများကိုတတ်မှတ်ချီးမြှင့်တော်မူပါတယ်အယ်လ်ဟမ်ဒူလ illah သူကဲရူအလ္အီဘါဒါတ်ကောင်းမှုကုထုများကိုအလ္လာဟ် ഹു ရှင်မြတ်တတ်မှတ်ချီးမြှင့်ပေးတော်မူပြီးကျွန်တော်တို့ကိုလည်းထိုကောင်းမှုကုထုများကိုပြုလုပ်နိုင်စွမ်းတဖန်ချီးမြှင့်တော်မူပြန်တဲ့အယ်လ်ဟမ်ဒူလ illah ထိုအလ္လာဟ် ഹു ရှင်မြတ်တတ်မှတ်တော်မူထားတဲ့ကောင်းမှုကုထုများကိုကျွန်တော်တို့က လိုက်နာကြင့်သုံးပေဆိုလို့ရှိရင်ထိုကြင့်သုံးမှုအပေါ်မှာအလ္လာဟ်ဟုရှင်မြတ်ကများစွာသောကုဒုစဝါဘအကျိုးကျေးဇူးများကိုတိုးပွားပြီးတော့ချီးမွမ်းတော်မူပါတယ်အ ల్ ဟမ်ဒူလ illah အလ္လာဟ်ဟုရှင်မြတ်ကျွန်တော်အားလုံးအတွက်မုံမြတ်တဲ့နေအတိရတွင်မုံမြတ်တဲ့အချိန်ကာလတွင်ရွေးချယ်တက်မှတ်ပြတော်မူပါတယ်အလ္လာဟ်ဟုရှင်မြတ်တက်မှတ်တော်မူတဲ့ မုံမြလာတဲ့အချိန်ကာလများထဲကတခုကတော့ရမဇွန်းလမ်မြည်ကြီးပဲဖြစ်ပါတယ်။အဲတော့ရမဇွန်းလမ်မြည်ကြီးမှာအထူးတဖြင့်ကျွန်တော်တို့နောက်ဆုံး10ညပေါ့အလုံးညမှာမုံမြတဲ့10ညဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့အင်ရှာအလောတာအလာဒီဆက်လက်ပြီးတော့လေ့လာမယ်စာအုပ်ကတော့မာဂျာလ िसू ရှဟရီရမဇွန်းရမဇွန်းလမ်မြည်ရဲ့ထိုင်ဝိုင်းများလို့အမိရတဲ့ ဆောက်မှကျွန်တော်တို့ကြမ်းပြုစုတဲ့ပုဂ္ဂိုလ်အရှက်မုဟမမဒ်ဘင်ဆာလီဟ်အူဆိုင်းမင်းညဆောက်ဖြစ်ပါတယ်ဒီဆောက်ကနေပြီးတော့ဒီနေ့ကျွန်တော်တို့ထိုင်ဝမ်နံပါတ်အမှတ်စဉ်နံပါတ်22ကိုကျွန်တော်တို့လေ့လာมาဖြစ်ပါတယ်ထိုင်ဝမ်အမှတ်စဉ်22ဒီထိုင်ဝမ်အမှတ်စဉ်22မှာစန်းရှင်ကကျွန်တော်တို့ကိုဗားเจ้าညာနဲ့ပတ်သက်ပြီးတော့တင်ပြထားတလေဆိုလို့ရှိရင် الاجدي هذا في العشر الاواخر وليله القدر يعني العشر الاواخر من رمضان رمضان လာမယ့်ကြည့်ရနောက်ဆုံး7ရက် رمضان လာမယ့်ကြည့်ရနောက်ဆုံး7ရက်နေ့လိုင်လတုလကဒါမ choose ဟာထုတ်ပြီးတော့အီဘာဒတ်ကောင်းမှုကုထုများပြုလုပ်ခြင်းနဲ့ပတ်သက်ပြီးတော့ဂျမ်းရှင်ကကျွန်တော်တို့ကို ဒီထိုင်ဝိုင်းအမတ်ဆင်း20နှစ်နှစ်မှာကျွန်တော်တို့ကိုတင်ပြထားပါတယ်ရမဇာန်လမျာကြီးရဲ့ဒီနောက်ဆုံးဆယ်ညဒီအလွန်ညမှာမုံမြက်လာတဲ့ကောင်းချီးမင်္ဂလာများ ਨੇ ပြည့်စုံနေညများဖြစ်တဲ့ဒီနောက်ဆုံးဆယ်ညမှာလိုင်လာတုလ်ကဒါဆိုတဲ့ညတစ်ညရှိတယ်အဲ့ဒီလိုင်လာတုလ်ကဒါဆိုတာကထူးမြတ်မုံမြက်လာတဲ့ည ဖြစ်ပြဲ့မဲ့နောက်တစ်နှစ်ပတ်လုံးမှာဖြစ်ပြဲ့မဲ့အရာအလုံးကိုတတ်မှတ်တော်မူတဲ့ညအလ်ကဒါဆိုတာကအတိတ်ကညမျိုးရတဲ့ညမျိုးကတတ်မှတ်ခြင်းတမျိုးကထူးမြတ်ခြင်းအဲတော့ထူးမြတ်လာတဲ့ထူးမြတ်လာတော်ညအနေနဲ့ဖြစ်ပြဲ့မဲ့အရာအလုံးကိုတတ်မှတ်တော်ညဒီရောမဇာလမ်ညကြီးရဲ့နောက်ဆုံး7ညမှာလိုင်လာတုလ်ကဒါညတ냐ရှိတယ်အလ္လာဟူရှင်မြတ်က

انا انزلناه في ليله مباركه انا كنا منذرين فيها يفرق كل امر حكيم امرا من عندنا انا كنا مرسلين رحمه من ربك انه هو السميع العليم رب السماوات والارض وما بينهما ان كنتم موقنين لا اله الا هو يحيي ويميت ربكم ورب ابائكم الاولين سوره الدخان ميكو ميدाम ميدाम ယာကန်မ so ER ီခိုယာကနနော်ဒီဒူခန်ဆိုတာမီခိုမီခိုယာကနမီခိုကန။အဲ့တော့အလ္လာဟ်အရှင်မြတ်ကကုရ်အာန်ကျမ်းတော်မြတ်ဖြင့်ချိန်ဆပြီးတော့မိန်ကြတော်မူတယ်။ อัลกิตาบิลมูบีนอัลลอฮฺชเมกะกุรอานจันโนเมะဖြင့်ကျင့်သုံးပြီးတော့မိန့်ကြားတော်မူတယ်။အလ္လာဟ်ရှမေဂါကုရ်အန်ဂျန်နောမြေဖြင့်ကျင့်သုံးပြီးတော့ဗာမိန့်ကြားတော်မူတယ်လေဆိုလို့ရှိရင်อินนาอันซัลနာဟူဖီလိုင်လတိန်မူဘ ార ကာဟုတ်ချာ nga အရှင်မြတ်ဒီကုရ်အန်ဂျန်နောမြေကိုတဲ့ကောင်းချီးမင်္ဂလာ ကောင်ချီမင်္ဂလာများဆိုော်ရှိတော်ညအမှာပူချပြီးတော်မူတယ်ကုရ်အန်ကျမ်းတော်မြတ်ကလိုင်လာတုလ်ကဒရညလိုင်လာတုလ်ကဒရကောင်ချီမင်္ဂလာများဆိုော်ရှိတဲ့ညလိုင်လာတုလ်ကဒရညမှာကုရ်အန်ကျမ်းတော်မြတ်ကိုပူချပြီးတော်မူတယ်အဲ့ဒီလိုင်လာတုလ်ကဒရညဒီရမဇာန်လာမယ့်မှာရှိတယ်ရမဇာန်လာမယ့်ရဲ့နောက်ဆုံး၁၀ညမှာရှိတယ်အင်နာကုန္နာမွန်ဇီရင်နားရှိမြတ်ဒီ လူသားတွေကိုအကျိုးရှိစေရောအရာနဲ့လူသားတွေကိုဆိုးကျိ ग ग ုးဖြစ်စေရောအရာများကိုတိရှိပေးဖို့ရောတတိပေနိုးစော်ဖို့ရောတမန်တော်များကိုဆေလွတ်ခဲ့တယ်အဲ့ဒီတမန်တော်များအတီးတီးထံတို့ငါရှင်မြက်ကကျမ်း၄ကိုလဲပူခြားတော်မူခဲ့တယ်တမန်တော်အတီးတီးကငါရှင်မြက်ကကျမ်းပူခြားတော်မူပြီတသဆိုင်ရာတမန်တော်များရဲ့ဥမ္မာလူထုများကိုတတိပေနိုးစော်ခဲ့တယ်။ဘာနဲ့ပတ်သက်ပြီးတော့လဲဒီဒီလောကီ ဘဝနဲ့နောင်လောကုတ္တရာနဘဝနှစ်ဌာနသလုံးမှာအကျိုးရှိတော်အရာတွေကောင်းကျိုးအောင်မြင်ခြင်းတရားလမ်းမှန်ကိုညွန်ပြစေပြီးဆိုโจပြည့်မှုများကိုတားမြင့်စေခဲ့တဲ့ချမ်းမြားကိုခြပါပြီးတမန်တော်များကိုဆဲလုပ်ပြီးတော့အမွှေကတတိပေးနိုးစော်တော်မူခဲ့တဲ့ဖီဟယုဖရကူကุลလုအမ်ရင်ဟကီးမ်ဒီလိုင်လာတုလ်ကဒရ်ညမှာနောင်တဲ့နှစ် တနည်းပတ်လုံးဒီနေ့ကနေပြီးတော့နောက်နောက်နေ့ထိဘာတွေဖြစ်မလဲဆိုတော့စာနေယေခါရီလူတွေရဲ့တေမဲ့ရှင်းမဲ့ဘယ်သူမွေးမလဲဘယ်နေ့မွေးမလဲဘယ်နေ့တေဆုံးမလဲစတဲ့အာဂျာလ်ဝလ်အာဇာကစာနေယေခါရီနဲ့ဖြစ်ပြမဲ့အရာအလုံးကောရှမက်ကတတ်မှတ်တော်မူတဲ့ဒီလိုင်လာတုကဒန်ရ်န ्याम အမရွန်မင်အင်ဒီနာအင်နာကွန်နာမုရ်စလင်း အရှင်မြတ်ရတမတော်များကိုမုဟမ္မဒ်(ဆလလောလာဟူအလัยဟီဝဆလမ်)ကိုနာဆုံးတမတော်ဖြစ်ဆေလွတ်တဲ့ဒီလိုင်လာတုလ်ကဒန်ညားမှာအရှင်မြတ်ကအလ္လာဟ်ရဲ့အလောဟ်လ်မာဟ်ဖူလ်မှာရေးမှတ်ပြီးတော့အရာများအလုံးကိုမလာအီကာကောင်းကင်မှများမှရှိတဲ့ဒီစိရင်အင်းမှတ်တမ်းမှာတနည်းပတ်လုံးလာမယ့်ညမှာဘာတွေဖြစ်မလဲနဲ့ပတ်သက်ပြီးတော့ထပ်မှန်တကားကူးရေးစီပြီးတော့တတ်မှတ်တော်မူတဲ့ညဖြစ်တဲ့လိုင်လာတုလ်ကဒန်ညားဆိုတာ အရော်ဒီညမှာငါရှင်မြတ်ထန်တော်ဘာမှာတတ်မှတ်တဲ့အရာတွေနောက်နေမှာဗါရီဖြစ်မလဲငါရှင်မြတ်အမိန်တော်ငါရှင်မြတ်ခွင့်ပြုချက်ငါရှင်မြတ်အတိတော်နဲ့အမရွန်မင်အင်ဒီနာအင်နာကွန်နာမုရ်စီလင်းရာ흐မတန်မင်ရ బ్బ ီကငါရှင်မြတ်ကမုဟမ္မဒ်ဆလလာလ္လာဟူအလัยဟီဝဆလမ်ကိုမဟာကယူနာရောဖြစ်ရှင်မြတ်ထန်တော်ဘာနေပြီးတော့မဟာကယူနာရောအဖြစ်ဆီလုပ်တော်မူခဲ့တယ်တမန်တော်မုဟမ္မဒ်အစလလာလ္လာဟူအလัยဟီဝဆလမ်ကိုအလ္လာဟူရှင်မြတ်က မဟာဂ ah um um il ียနာရောအဖြစ်တမန်တော်မုဟမမဒ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုဆီလုတော်မူခဲ့တဲ့ဒီလိုင်လာတုလ်ကဒါညံအင်နဟူဟူဝါဆမီအူလ်အလီးမ်အလ္လာဟူရှမဒီအယယာအာလုံကိုကျွေးမဲ့ကြားတော်မူတော်ရှင်အယယာအာလုံကိုကျွေးမဲ့တည်တော်မူတော်ရှင်ဖြစ်တယ် رب السماوات والارض وما بينهما ان كنتم موقنين အကေဒီနိုဟဒိဟဒန်နိယမရှိတဲ့မရှိဘဲယုံကြည်တော်တို့များဖြစ်မယ်ဆိုလို့ရှင်အတင်တို့တိကြားအလ္လာဟူရှင်မြတ်ဒီမောကောင်ငယ်များနဲ့ပထဝီမြေပြင်ထိုမောကောင်မောကောင်ငယ်များနဲ့ပထဝီမြေပြင်ဂျာမှာရှိတဲ့အရာအားလုံးကိုဖန်ဆင်းမွေးမြူတော်မူတော်အရှင်ဖြစ်တယ်လာအီလာဟာအီလာဟူဝါအလ္လာဟူရှင်မြတ်မှာလွယ်၍အချားအမိဒီခါဝူကိုယ်ွယ်ခံနေတဲ့အရှင်ဟွေမရှိတော့ဘူး ယူဟီဝယူမီသ်အလ္လာဟူရှမဒီတည်စေတော်မူရောရှင်ဖြစ်တော်မူတဲ့အလ္လာဟူရှမဒီရှင်စေတော်မူရောရှင်ဖြစ်တယ်အလ္လာဟူရှမဒီဒါရင်တည်စေတော်မူတယ်အလ္လာဟူရှမဒီဒါရင်ရှင်စေတော်မူတယ်လာအီလာဟအီလာဟူဝယူဟီဝယူမီသ်ရဗ်ကုံဝရဗ်အာဘိုင်ကုံအော်ဝါလင်းအလ္လာဟူရှမေကအတင်တို့ကိုဖန်ဆင်းမွေးမြူတော်မူရောရှင်အတင်တို့အရင်မှရှိခဲ့တဲ့ သူများအားလုံးကိုဖန်ဆင်းဝိမှုလို့မို့လို့အရှင်ဖြစ်တယ်ထို့ထဲကြောင်လောရှိမက်တပါးဒီကိုပဲကျွန်တော်တို့ကခါ့ကိုကူးွယ်မှုပြုလာမှာဖြစ်တယ်ဆိုပြီးတော့စူရာတုဒူခန်အာရိုတစ်ကနေပြီးတော့ရှစ်တိနိုင်အောင်လောရှိမက်ကလိုင်လာတုလ်ကဒါရီရဲ့ထူးမြတ်မှုနဲ့ပတ်သက်ပြီးတော့လိုင်လာတုလ်ကဒါညမှာအလ္လာဟူရှမက်ကအရာအားလုံးတို့ကိုတတ်မှတ်တော်မူတဲ့အကြောင်း Laylatul Qadarnya mata manaw murai chang suratul Qadarnya atin chin chon lo ko mheng jarom thar par de. A lo di amain daw ma suratul Qadarnya tik ka ni shiti amain daw mya ma Allahu shime ga Laylatul Qadarnya ko kaung chin mingala mya ne pyi zong lo nya phit chang Allahu shime ba phor ju mheng jarom thar par de. Di nya ma Allah shime ga Quran chan o mya ko chamat ပိုချတော်မူခဲ့တဲ့ညဖြစ်တယ်လွဲလိုက်တော့အသာညအလွန်ညမှာပဲမှုံမြင့်တဲ့လမ်းမြကြီးဖြစ်တယ်ဒီညမှာအလ္လာဟ်ရှမက်ကအလောဟူလ်မဟဖူဇ်မှာအလ္လာဟူလ်မဟဖူဇ်ရတာကျွန်တော်တို့မိုးကောင်းကင်အထက်မှာတိမ်ပုံးကြီးတခုရှိတယ်အဲ့ဒီတိမ်ပုံးမှာအကုန်လုံးရေးမှတ်ထားတယ်အလ္လာဟ်ရှမက်ကဖန်ဆင်းခံများကိုဖန်ဆင်းမီအရင်နှစ်ပေါင်း5000အရင်ကတည်းကဟာဒီသောမှာလာရှိတယ်အဲဒီအချိန်အလ္လာဟူရှမက်ကပထမဆုံးကလောင်တံတခုကိုဖန်ဆင်းတော်မူပြီးအဲ့ဒီကလောင်တံကို ဖြစ်ဖြစ်မယ့်အရာအလုံးကိုရေးမှတ်စီတော်မူခဲ့တယ်။ဘုရားကောင်းကင်များနဲ့ပထဝီမြေများကိုမဖန်ဆင်းမီနှစ်ပေါင်း950,000နှစ်50,000နှစ်နှစ်ပေါင်း9000အရင်ကတည်းကအလ္လာဟ်ရှင်မြတ်ကရေးမှတ်စီတော်မူခဲ့တယ်။ဒီလိုင်လကဒါရ်ညမှာအလ္လာဟ်ရှင်မြတ်၏အလ္လာဟ်အယ်လ်မာဟ်ဖူလ်မှရေးမှတ်ပြီးတဲ့ကဒါရ်ကိုတစ်နည်းစာပြန်လဲပြီးတော့မလာအီကာကောင်းကင်မြေမှရှိတဲ့စင်ရင်းမှပြန်လဲပြီးတော့တတ်မှတ်ကူ ကူ e းစေတေ en ာ်မူတဲ့လိုင်လကသညမှာတနှစ်ဒ ah ီနှစ်နဲ့နောက်နောက်နှစ်တနှစ်ပတ်လုံးမှာဆက်နလရာတိတနှစ်ပတ်လုံးမှာဖြစ်ပေမဲ့အရာတွေအားလုံးကိုတတ်မှတ်တဲ့ညလည်းဖြစ်တယ်။ဖြစ်ပေမဲ့အရာအလုံးဆိုတာကအကောင်းအဆိုးဆားနဲ့ရိခာတိနည်းမွေးနေအားလုံးနဲ့ပတ်သက်ပြီးတော့လူတိုင်းလူတိုင်းရဲ့ဖြစ်ပြမဲ့အရေးကိစ္စတွေအားလုံးဒီဒီလိုင်လကသညမှာတတ်မှတ်တဲ့ညဖြစ်တယ်။ ဒါရကြောင့်လိုင်လာတုလ်ကဒရီလို့ခေါ်ပါတယ်လိုင်လာတုဆိုတာညအလ်ကဒရီဆိုတာထူးမြတ်တဲ့ခြင်းရေးမှတ်ခြင်းထူးမြတ်ခြင်းရေးမှတ်ခြင်းပေါ့နော်အဲ့တော့လိုင်လာကဒရီဆိုရကားထူးမြတ်တော့ညရေးမှတ်တော့ညအလ္လာဟ်ရှင်ရဲ့ကုရ်အန်ကျမ်း01မင်းထဲမှာဒီမွတ်မြတ်တဲ့လိုင်လာတုလ်ကဒရ်ညအနေနဲ့ပတ်သက်ပြီးတော့စူရာတပုတ်ကန္ဒအပြည့်ဆုံးတပုတ်ချမှတ်ပြီးတော့မှုတယ်ဒီကန္ဒမှာအာရ်ယာ အာယတ်အမေနော၅ပိတ်ပါဝင်နေဒီကနက်ကတော့ဆူရတ်လ်ကဒရီလို့ခေါ်ရယ်ထူမြဘီဟိမတ်တော်ညလို့ခေါ်ပါတယ်ဒီကနက်မအလရှိမကမေနော်မူတဲ့ဘစ်စမီလာဟိရာဟ်မန်နရဟိမ်အင်နာအန်ဇယ်နာဟူဖီလိုင်လတလ်ကဒရမုတ်ချငါရှိမဲဒီကုရ်အာန်ကျမ်းတော်မြေကိုလိုင်လတလ်ကဒရညမာပူချပေးတော်မူတယ် အဲ့တော့လိုင်လာဒุลကဒညမောင်းလရှမေကုရ်အန်ချာရောမြေပူချရာကနှစ်ကျင်းပထမတဲ့ကျင်းကအလောဟุลမဟဖုဇ်ကနေပြီးတော့ဒီမိုးကောင်းကင်မှာရှိတဲ့ဘိုင်တุลအစ္ဇာမလာအိကာကောင်းကင်နမှာမြတ်ထန်တို့အလ္လာဟ်ရှိမိတ်ကတလုံးတက်ထဲတဲ့ကုရ်အန်ချာရောမြေကိုတစ်ကျင်းပထမတဲ့ကျင်းပူချတယ်အလောဟุลမဟဖုဇ်ကနေပြီးတော့ဒီလာအီလာဆမအီဒူနီယာဒီလောကကြီးရဲ့ဒီမိုးကောင်းကင်ဒီအဲ့ဒီညမှာလေလိုင်လာဒุลကဒညဖြစ်ဖြစ် ဒီမိုးကောင်းကင်နေပြီးတော့တမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်ထံသို့23နေတိုင်းဒုတိယအကျိန်နေနဲ့23နေကြတဲ့အချိန်ကာလအပြင်တမန်တော်မြတ်ထံသို့အလ္လာဟ်ရှင်မြတ်ကဒုတိယအကျိန်အယ်အင်ဇာလုသာနီလို့ခေါ်တယ်ဒုတိယအကျိန်ချက်မပေးတော်မူတယ်ဒီဒုတိယအကျိန်ချက်မပတ်တာလည်းပထမညမှာလိုင်လာဇူလ်ကဒါညဖြစ်တယ်အောရူဟီရာအာဟီရာလိုင်းကူမအဲတော့အလ္လာဟ်ရှင်မြတ်ဒီ إِنَّا أَنْزَلْنَاهُ فِي لَيْلَةِ الْقَدَرِ قُرْآن جنوم يقوم بشمال ليلة القدر تُمِيَ يَمَدَ نَعْمَى تَمَى بِرَمُرِي وَمَا أَدْرَاكَ مَا لَيْلَةُ الْقَدَرِ التنطيد لاري ليلة القدر تُمِيَ يَمَدَ نَعْزُرَ بَيْنِعْلِي ليلة القدر خير من ألف شهر ليلة القدر تُمِيَ جِمِيَ يَمَد خيرون پو ပြီးတော့ตาမျက်တဲ့မင်းအ ල් ဖီရှာဟရင်လာပေါင်းတထောင်ထက်ပိုပြီးတော့ตาမျက်တဲ့လာပေါင်းတထောင်က83.4လာနဲ့ညများတဲ့အဲ့ဒီထက်မကตาမျက်တဲ့ညဖြစ်တယ်ကျွန်တော်တို့ဒီညမှာကောင်းမှုကုတူပြုလုပ်လိုက်မယ်ဆိုလို့ရှိရင်နှစ်ပေါင်း83.4လာထက်မကပြုတဲ့ကုတူရရှိမှာဖြစ်တယ် تينا ما تنزل الملائكه والروح فيها ليله القدر يعني မလ္လာအီကာကောင်းကင်မှဆင်းတက်လာတယ်မိုးကောင်းကင်နဲ့ဆင်းလာကြတယ်ဝရူဟူအရူဆိုရကဂီဘရီလာ अलैहिस्सलाम မလ္လာအီကာကောင်းကင်မှမြားရဲ့ခေါင်းဆောင်ဖြစ်တဲ့အရူဟ်ဂီဘရီလာ अलैहिस्सलाम ဒီလဲဆင်းတက်လာတယ်ဘီအစ်နီရူဘီဟင်တို့ကိုဖန်ဆင်းတော်မူတော် Allah ဟုရှင်မြဲအမိန်တော်ဖြစ်ဆင်းဆင်းတက်လာတယ်မင်ကိုလီအာမရ် Allah ဟုရှင်မြဲ ဖြစ <ís> so ်ပေါ်ဖို့ရာအတွက်တတ်မှတ်တဲ့အရာတွေအားလုံးကိုတတ်မှတ်ပေးဖို့ရာအတွက်ဆင်းသက်လာကြတယ်။အဲ့ဒီညမှာကောင်းမှုကုသို့အလ္လာဟ်ရှမအာအီဘာဒါခါဝုကုကမုပြုလုပ်တဲ့သူတွေကုရ်အန်ဖတ်နေတဲ့သူတွေ ቂያ မူလဲဆောလာဝုပြုနေတဲ့သူတွေဒုအာလုပ်နေတဲ့သူတွေဇီကီလုပ်နေတဲ့သူတွေကိုတွွာရောက်ပြီးတော့မတ်တန်တင်တဲ့ကောင်းချီးမင်္ဂလာလိုင်လတုကဒါညရဲ့ကောင်းချီးမင်္ဂလာကိုပူကြတယ် မလိ di, ja de, ုင်ကာကေ de, le, i, u, le, hi, e ro, la ာင la ်းကင်မှာမြမရကရဲ့အချိန်ထိဆင်းသက်လာကြတယ်ဆိုလို့ရှင်ဆလမ်မုန်ဟီယာဟတ္တမတလာအယ်လ်ဖဂျာဖဂျာအချိန်ဝင်တဲ့အချိန်နော်ဖဂျာရှင်ဝင်ပြီဆိုလို့ရှင်အုံဆုံးသွားပြီလိုက်တယ်ကတဲအချိန်မှလိုင်ကာကောင်းကင်မှာမြမရဒီလေမိုးကောင်းကင်တဲတို့ပြောင်းလဲပြီးတော့တတ်သွားကြပြီတတ်သွားကြတယ်အဲတော့လိုင်လတုလ်ကဒါလိုင်လတုလ်ကဒါဆရာကအလွန်ရမထူးမြတ်မှွန်မြန်လာတဲ့ညတတ်မှတ်တော့ညဖြစ်တယ် တန်နီပတ်လုံးမှာဗာဒီဖြစ်ပြမလို့ဆိုတာတတ်မှတ်တဲ့ညဖြစ်တယ်။အယ်ဒီလိုင်လာတုလ်ကဇာရ်ဒီခိုင်ရုံမင်အလ်ဖီရှဟရင်လာဘောတထောင်နဲ့တာမြက်တဲ့ဒီလိုကြောင့်ဟာဒီသုံမှာဒီလအမြင်နဲ့ဒီညအမြင်နဲ့ပတ်သက်ပြီးတော့လိုင်လာတုလ်ကဇာညနဲ့ပတ်သက်ပြီးတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်က من قام ليلة القدر إيمانا واحتسابا غفر له ما تقدم من ذنبه ميدوري อัลลอฮุชะเมอาปิปิโอวายုံကြည်ပြီးတော့อัลลอฮ်ရှမက်ထံတော်ဘာနေပြီးတော့ကုฎုမြောကိုးပြီးတော့ไลลตุลกอดญามဟูပြုမယ်อีบาดัตကောင်းမှုကုฎုမြာပြုလုပ်မယ်ဆိုလို့ရှင်ဟိုဖီรอလာဟူမာတာကဒ်ဒါမမင်ဇွန်ဘီဟီတူချူလူမီခဲရောပြမှုညာဒီခွင်းလူချင်းခายရမယ် تنزل الملائكة والروح فيها ليلة القدر ينم ملائكة كون نم မရနဂျီဘရီလအလေးဆလမ်တို့ကစင်းတလာကြတယ်မလ ائ ကာကောင်းငမများဆိုတဲ့ပုဂ္ဂိုလ်များဒီအလ္လာဟ်ရှမရဲ့အဖန်စင်းကံများတဲ့ကအဖန်ကင်းစင်းကံတမျိုးဖြစ်တယ်အဖိုးလည်းမဟုတ်ဘူးအမလည်းမဟုတ်ဘူးဒီမလ ائ ကာကောင်းငမများကအမြဲတစေဝါယဖအလူနာမာယုမာရွန်အလ္လာဟ်ရှမရဲ့ အမိန်ပေးတော်မူတဲ့အရာတွေကိုအကောင့်ထဲဖို့ကြတယ်ဘယ်တော့မှတော့ရှိမယ့်ကိုအမိန်ဖီမဖီဆန်မှုမလာအေကာကောင်းကင်တမန်များကလာယစတကဘီရူနအန်အီဘါဒတိဟီဝလာယစတဟ်စီရူန်အလ္လာဟူရှိမေအခါဝကိုကေမှုပြရမှာလေမာမန္နာမထောင်တော့ကြဘူးဘယ်တော့မှလည်းမငီးမငီးတော့ကြဘူးယုစဘီဟူနလိုင်လာဝန္နာဟာရာလာယဖ်တူရူန်နိညာမလိုင်ကာကောင်းကင်တမန်များတီအလ္လာဟူရှိမေတီ ကာဝ69 29ရှင်69ချွေးရချပောင်းမှကင်းစင်တော်မူသောကြောင့်အလ္လာဟ်ရှင်မြတ်တန့်ရှင်းမှုကိုနေညွတ်ရွတ်ဆိုကြတယ်မင်းငွေကြဘူးမလာအီကာကောင်းကင်မှများအဲ့ဒီမလာအီကာကောင်းကင်မှများကလိုင်းလာတူလ်ကဒာညားမှာကဘာမီပင်သည့်ဆင်းတက်လာတယ်ဗာဒီနဲ့ဆင်းတက်လာတယ်လေအလ္လာဟ်ရှင်မြတ်ထံတော်ပါးကနေပြီးတော့ကောင်းချီးမင်္ဂလာတွေမာဂူနာတော်တွေတဲဆောင်ပြီးတော့ ဝါရူဟ so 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 ်ဂျီဘရီလအလက်ဆလမ်ရဲ့ကောင်းဆောင်မှု ਨੇ ဝါရူဟ်ကိုဂျီဘရီအလက်ဆလမ်လည်းဆင်းတက်လာတဲ့ပေအချိန်တိတိုင်းအောင်တိုင်းအောင်လဲဆိုလို့ရှင်ဆလမ်ဟီယာဟတ္တမတ်လအယ်လ်ဖဂျာဖဂျာအချိန်တိတိုင်းအောင်ကောင်းကင်နမှာမြတ်ကဆင်းတက်လာတယ်။ဒီလိုင်လာတုလ်ကဒါကရမဒန်လအမေရဲ့နောက်ဆုံး၁၀ညမှာရှိတယ်လိုင်လာတုလ်ကဒါမှာကျွန်တော်တို့ဒီကောင်းမှုကုတူအများကိုပြုလုပ်တင့်ပါတယ်ဒီကြီးမထူးမြတ်လာတဲ့ ခွင့်ထူးကြီးကိုကျွန်တော်တို့လက်လို့ဆုံရှုံမှခံတင်မှုဘာကြောင့်လဲဆိုလို့ရှင်ဒီလိုင်လာတုလ်ကဒာနဲ့ပတ်သက်ပြီးတော့အလ္လာဟ်ရှမေဂါကာနာတပုတ်ပီပီဝဝဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့လိုင်လာတုလ်ကဒာညမြတ်ကြီးနဲ့ပတ်သက်ပြီးတော့ရေးမှတ်တဲ့ညမြတ်ကြီးနဲ့ပတ်သက်ပြီးတော့စူရာတပုတ်လုံးကိုပို့ချတော်မူတာ၄ဒီစူရာဒီကာနာမှာလိုင်လာတုလ်ကဒာနဲ့ပတ်သက်ပြီးတော့ဒီစူရာကာနာမှာ ထူးမြတ်မှုရလိုင်လာတုလ်ကဒနာပတ်တဲ့ပြီးတော့ထူးမြတ်မှုအချက်အချို့ကိုအလ္လာဟ်ရှင်မြတ်ကဖော်ပြထားတယ်။နံပါတ်၁လိုင်လာတုလ်ကဒရရဲ့ထူးမြတ်မှုနံပါတ်၁ကအလ္လာဟ်ဟုရှင်မြတ်ဒီလူသားတွေအားလုံးကိုတရားလမ်းမှပူခြားဖို့ရအတွက်လူသားတွေရဲ့လောကီနဲ့လောကုတ္တရာနဘာဝနဌာနစလုံးမှာအောင်းမင်းပျော်ရွှင်စေရတဲ့အချောင်းခံဒီပါရှိတဲ့ယူဆောင်လာတဲ့ Quran janomek Allah Subhanahu wa ta'ala lailatul qadar ma ocha chinminawmule da lailatul qadare yatume mu nabate nabane di Allahu Subhanahu wa ta'ala wa man adra kama lailatul qadar artinya diuluniyama tumela tinya phiti dinadi tumela de nya phiti adoe Allah Subhanahu wa ta'ala atin ti dalah tinya so ra be nya le so Allah Subhanahu wa ta'ala nya ko kong pyu ro nine ne ro mule တခါလ <t> ိုင်လာတုလ်ကဒရရဲ့ထူးမြတ်မှု ਨੇ ပတ်သက်ပြီးတော့နံပါတ်3ဒီစူရာဒီကာနာမှာဖော်ပြထားတာကတော့အန်နာဟာခိုင်ရုမင်အလ်ဖီရှာဟုလိုင်လာတုလ်ကဒရီခိုင်ရုမင်အလ်ဖီရှာဟုကဒရနီလပေါင်း၁000ထက်တာမြတ်ဒီတခါလိုင်လာတုလ်ကဒရညရဲ့ထူးမြတ်မှုလပေါင်း၁000ဆိုတာညပေါင်း83နိနေလီလာထက်ပိုပြီးတော့တာမြတ်ဒီတခါတော့ဒီလိုင်လာတုလ်ကဒရညမြတ်ကြီးရဲ့ထူးမြတ်မှုနောက်တစ်ခုကတော့ မလာအီကာကောင်းကင်မှာမြောင်းနေတဲ့ဂျီဘရီလအလိုင်စလမ်မြားကကောင်းချီးမင်္ဂလာမဟာကျူနာရောအလ္လာဟ်ရှမေမာကျူနာရောညူဆောင်ပြီးတော့ဆင်းဆင်းတတ်လာကြတယ်။ကဘာမီမင်တို့ဆင်းတတ်လာတယ်။ဘဒူတန်ပဒူရေစီယူလာတယ်လေဆိုလို့ရှိရင်ဆွာလာဟ်ကိုပြုနေတဲ့လူတွေ၊ကုရ်အာန်ကျမ်းတော်မြတ်ဖတ်ယူနေတဲ့လူတွေ၊ဇီကရူလ္လာဟ်အလ္လာဟ်ရှမေအတရီယာတာတာတော့တာတာနေတော့လူတွေထံကိုယူလာကြတယ်။ဒီလိုင်လတုလ်ကဒရရဲ့ထူးမြတ်မှု ကဘယ်ချိန်ဤလဲဆိုလို့ရှိရင်ဟတ္တမထလယ်လ်ဖဂျရ်ဖဂျရ်အချိန်ဒီတိုင်အောင်ညလုံးကြီးငိမ့်ချမ်းတော့ညဖြစ်တယ်။ဘာတွေကနေငိမ့်ချမ်းတယ်လဲဒီဒုနီယာရောကင်မှာလဲငိမ့်ချမ်းသူတို့နောင်တမလုံကြာမတ်နေမှာလဲအလ္လာဟူရှင်မြတ်ရေငြေးမိပြစ်တန်ကံနေပြီတော့ငိမ့်ချမ်းမှုရရှိမဲ့ညဖြစ်တယ်လိုင်းလာသူကဒ်။အဲ့တော့ဒီလိုင်းလောကဒ်နဲ့ပတ်သက်ပြီးတော့အလ္လာဟူရှင်မြတ်ကစူရာတစ်ပုတ်လုံးကန်တာတခုအနေနဲ့ကို ချမ်းမပေးတော်မူခဲ့လေထို့တဲ့ကြောင့်ကျွန်တော်တို့ဒီအလ္လာဟူရှင်မြတ်ကြီးမဟာကုနာရောချီးမြှင့်ခံရမှုကြောင့်ဒီလိုင်လာတုလ်ကဒါရ်ကိုဒီနေ့ကျွန်တော်တို့ရမဇာန်လမျက်ကြီးရဲ့နောက်ဆုံး10ညကိုကြုံကြိုက်ခွင့်ရပြီးအလ်ဟမ်ဒူလ illah ဒီညကိုကျွန်တော်တို့လက်လို့ဆုံရှုံမခမ်းနိုင်ဘူးဒီနေ့ဒီလဒီညမြက်ကြီးနဲ့ပတ်သက်ပြီးတော့ရမဇာန်လမျက်ကြီးမှာရှိတဲ့လိုင်လာတုလ်ကဒါညမြက်ကြီးနဲ့ပတ်သက်ပြီးတော့ بخاري مسلم جان اميته ابو هريره رضي الله تعالى عنه سمعنا حديث ربو ما تمام صلى الله عليه وسلم گا موري من قام ليله القدر ايمانا واحتسابا وفر له ما تقدم من ذنبه ميدودي اميورا بي بي ميدودي ليله القدر موميا ده نيا يي ايمانا الله شمع ايون جيز زوا ဝါ့ထီဆာဘန်အလ္လာဟ်ရှမေတနောဘန်နေပြီးတော့ကုဒုအကျိုးမြောကိုးစွာဖြင့်ကောင်းမှုကုဒုလုပ်ခဲ့မယ်ကောင်းအောင်မှာဆိုတာကဝူပူခဲမယ်ကုရ်အန်ဖတ်မယ်ကောင်းမှုကုဒုဣဘာဒါပြုလုပ်မယ်ဇီကရ်လုပ်မယ်ဒူအာပြုမယ်ဆိုလို့ရှိရင်ဝဖီရလဟူမာတကဒ်ဒမမင်ဇန်ဘီဟီသူချူလုံခဲ့တဲ့ပြမှုတွေကခွင့်လွှတ်ခြင်းခံရလိမ့်မယ်လိုင်လာတုကဒါဆူဘဟန်အလ္လာဟ်လိုင်လာတုကဒရီအလွန်ညမာပဲ သူမျိုးကြီးမြတ်လာတဲ့ညကြီးဖြစ်တယ်။အဲ့တော့ဒီလိုင်လာတုကဒါညရကဘယ်လမှာလဲတနှစ်ပတ်လုံးကျွန်တော်တို့က27လရှိတယ်ဘယ်လမှာလဲဆိုလို့ရှင်ရမဇွန်းလမှာဘာကြောင့်ကျွန်တော်တို့ကရမဇွန်းလမှာဖြစ်တယ်ဆိုတာဘယ်အထောက်ထားနဲ့ကျွန်တော်တို့ကသိရှိနိုင်တယ်လဲဆိုလို့ရှင်ကုရ်အာန်ကျမ်းတော်မြတ်ထဲမှာအလ္လာဟ်ရှမေကစူရတ်တုလ်ကဒါမှာမေနိုမူရေအင်နာအန်ဇလနာဟူဖီလိုင်လာတုလ်ကဒါ၅ရှမေဒီကုရ်အာန်ကျမ်းတော်မြတ်ကိုလိုင်လာတုလ်ကဒါမှာ ချပြေတော်မူတယ်တဲ့လိုင်လာကလိုင်လာကလိုင်လာတုကဒါကကဒါညအမချပြေတော်မူတယ်အဲ့တော့လိုင်လာကဒါညကရမဇန်လမှာဖြစ်ကြောင်းကျွန်တော်တို့ဘယ်လိုသိရသလဲဆိုတော့သူလိုဘကာရာအာရို189ငန်းမှာလောရှမက်ကရှာဟုရမဇန်နဲလဇီအန်ဇီလဖီဟီလ်ကူရ်အန်ရမဇန်လမြမတဲ့ကူရ်အန်ကျမ်းတော်မြတ်ပို့ချရှင်းခါရတဲ့အဲ့တော့လိုင်လာတုကဒရီရမဇန်လမြမဖြစ်ကြောင်း တခြားလာမှာမဟုတ်ကြောင်းဒါအတိလင်ကုရ်အန်ကျွန်တော်မျက်ကန်နေပြီးတော့ဆူရာတုလ်ဘကာရအာယတ်285အာကျွန်တော်တို့သိရှိရတယ်တခါကျွန်တော်တို့ဟာဒီသ်တော်မှလည်းအီမာမ်အ హ్ မဒ်နဲ့အီမာမ်အန်နာစာအီစိမြညာဟာဒီသ်တော်မှအန်အဘီဇာရ်ရာဒီယ္လာလာဟူအန်ဟူအဘူဇာရာဒီယ္လာလာဟူတာအာလာအန်ဟူကတမန်မေဆလ္လာလာဟူအလัยဟီဝဆလမ်ကိုမိခဲ့ရတယ် يا رسول الله والله تمان نو اخبرني عن ليله القدر هي في رمضان ام في غيره ليله القدر قد نعم يجيار رمضان يا جي လာတမှုတခြားလာမလားကျွန်တော်ကျွန်တော်မျိုးကိုပြောပြပါလို့တမန်မေကိုအဘူဇရာဒီယ္လာဟူအန္နုကမေးတဲ့အခါမှာတမန်မေကကောလာမိန်တော်မူတဲ့ဘလဟီယာဖီရမဇာန်ရမဇာန်လျက်ကြီးမှာတဲ့ أي لا تقدر رسول رمضان لم يجي ماشي لا ذر رضي الله عنه كوت ما نميجا في جاره. توك أبو ذر رضي الله عنه قال سل النبي رأب ما تكون مع الأنبياء ما كانوا فإذا قبضوا رفعت أم هي إلى يوم القيامة. أو أرى سلوش لا لا تقدر رمضان لم يجي ماشي لا سو تما نميا شيني ديوي شيني ملا دمو تما نميا تما نميا آلون الله شمئ အမိန်ကြာရောက်တဲ့အခါမှာကွယ်လွန်ပြီးတဲ့နောက်မှာလိုင်လာတုကဒါလေပြိဆောင်သွားမှလားတို့မို့တရားမန်းနေထိတိုင်အောင်တမန်တော်မြတ်မရှိတော့လေလိုင်ဒီလိုင်လာတုကဒါက ቂያ မະနေထိတိုင်အောင်ရှိနေမှလားလို့တမန်တော်မြတ်ကိုအပူဇ်ရဇီအလာဟူအန်နဘူအပူဇ်ကတမန်တော်မြတ်ကိုပြန်မေးတယ်တမန်တော်မြတ်ကမိန်ုံမှုနဲ့ဘယ်လီဟီယာအီလာယောမီလ ቂያ မတိ ቂያ မະနေထိတိုင်အောင်ရှိနေမှားတဲ့တမန်တော် ကွယ်လ er um. ွန်သွားလို့ဟလာဒီလိုင်လယ်လ်ကဒရ်လေရုတ်တိန်ချင်းခံမှာမဟုတ်ဘူးတဲ့လိုင်လယ်လ်ကဒရ်ကတီယာမဟ်နီဒီဒါအောရှိနေမယ့်ရောရှိမယ့်ကချီးမြှောက်မှုထားတယ်တို့တွေဂျောင်းလိုင်လယ်လ်ကဒရ်ဒီရမဒန်အမြတ်ကြီးရဲ့နောက်ဆုံး10ညမှာရှိကြဟာဒီသ်တော်မှာလာရှိတယ်နော်ရမဒန်အမြတ်ကြီးမှာကုရ်အာန်ကျမ်းတော်မြေခြားပီးပြီးအဲ့တော့ရမဒန်အမြတ်ကြီးရဲ့ပေညတွေမှာလိုင်လယ်လ်ကဒရ်ညရှိတယ်လေနောက်ဆုံး10ညမှာ now sun se nya ma laylatul qadarnya shi de so de chang hadith do ma tamannome ga ikero min jaromure bukhari ne muslim jano mia tema taharraw laylatal qadri fil ashiril awakhiri min ramadhana atin no di ramadan la myaji e now so se nya ma laylatul qadargu sha ja de ara now sun se nya se nya ri ma ပညးည၄၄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 ၄ ရမဇာန်လက်မြကြီးရဲ့နောက်ဆုံး10ညမှာရှိတဲ့မကနန်းညတွေမှာမကနန်း27 23 25 29 29ညမကနန်းဒီမှာအတင်းတို့ရှာကြခြင်းတည်တယ်လိုက်လာတို့ကာမလွတ်တော့ဘူးမကနန်းညဒီမှာနောက်ဆုံး10ညမှာတီးတန့်တမန်မြက်ကကျွန်တော်တို့ကိုပြန်လဲပြီးတော့မှိမ့်တော်မူတယ်နော်မကနန်းည27 23 25 20 29 29ကပို့ပြီးတော့29ညပို့ပြီးတော့နီးစက်တယ်ဆိုပြီးတော့ इब्न उमर रضي الله تعالی عنہ မာယဟာဒီသိုယ29ညပေါ့เนาะအဲ့တော့အစ်ဘ်နူအမာရာဒီယ္လာဟူတာအာလာအန်ဟူဆင်းမြန်တဲ့ဟာဒီသိုမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ရဲ့တာဝါကကြီးများကအိမ်မက်မှာမြဲ့ကြတယ်အိမ်မက်မှာဒီ29ညည အလ္လာဟ်အယ်လ်ကဒါနာရီရမဇာန်လမေဂျီရဲ့29ရက်ညညဖြစ်ကြအောင်အိုင်မက်မက်ကြရီအိုင်မက်မက်ရဲ့ခါမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလ္လမ်ကမေနိုမူရဲအာရူယကွမ်ကဒ်တာဝါတာအတ်အဲ့တင်တို့ရဲ့အိုင်မက်ကမန်ကန်ခဲ့တယ်လို့ငါတမန်တော်မြတ်မိန့်ရှုမြင်တယ်ဗီဆာဘီလ်အာဝါခီရီ29ရက်ညမှာဖြစ်တယ်ဆိုတာတင်တို့အိုင်မက်မက်ကြတာငါတမန်တော်မြတ်ရဲ့လာဒီလိုခံယူပါတယ် فمن كان متحريها فليتحرها في السبيل الأواخر رب مدوري ليلة القدر قو شاشي نسروشي نسي كوني نعم شاس وبيرو حديث رو نو مسلم جان ومي تما تما نمي من صلى الله عليه وسلم اجا من امور التمسوها في العشر الأواخر يعني ليلة القدر اتنوري ليلة القدر قو ရမဇာလမင်းရဲ့နောက်ဆုံး10ညမှာရှာကြတဲ့ဖအင်ဇာဖာအဟဒုကုမ်အောအဂျီဇာဖလာယုဂလာဘန်အလဆဗ်ဘာဝာကီအဲ့ဒိတို့အကေ10ညလုံးမဆွမ်းနိုင်ကြဘူးမလုံနိုင်ကြဘူးဟုတ်လားညမအိပ်ပေးနဲ့ဣဘာဒါမလုံနိုင်ကြဘူးဆိုလို့ရှိရင်တော့29ညတော့ကျိုးစာတဲ့29နရညကိုတော့ကျိုးစာတဲ့တို့တော့ကျွန်တော်တို့ကဟုတ်လားဒီပည်ညလည်းအတိအကျမတိဘူး 29ညဖြစ်ဖို့များတယ်တို့တော့27လည်းဖြစ်နိုင်တယ်23လည်းဖြစ်နိုင်တယ်25လည်းဖြစ်နိုင်တယ်26လည်းဖြစ်နိုင်တယ်29လည်းဖြစ်နိုင်တယ်ရလိုင်လ अदुल ഖ ဒရီအလ္လာဟူရှီမေကတချို့နေ့တိမှာ29ညမှာတတ်မှတ်ပြုမှုတယ်တချို့နေ့မှာ29တချို့နေ့မှာ25တချို့နေ့မှာ23တချို့နေ့မှာ21 အရာရောမလို့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်အကကျွန်တော်တို့ကိုတိုက်တွန်းတော်မူခဲ့တယ်အလ်တမီစုဟာဖီတာစီအတ်တဘကာနစကူညာမလေးရှားကြဖီစာဘီအတ်တဘကာနစကူညာမလေးရှားကြဖီခါမီစတ်တဘကာနစက်ငါးရဲ့ညာမလေးရှားကြအဲ့တော့လိုင်လတုလ်ကဒါကအတိအကျပဲညာလေဆိုတာကမလာရှိဘူးအဲတချို့ညာနစက်ခုညာမှာတွိရှိချတွိရှိခဲ့ကြတယ်ဆိုပြီးတော့တာဝါကကြီးများကဟာဒီသ်တော်မှာ

ဒီထက no, no no, ်ကျွန <éc à S 1> ်တော်တို့ကြိုးစားနိုင်မယ်ဆိုလို့ရှိရင်ရမဇာလန်မြတ်ကြီးရဲ့နောက်ဆုံး10ညလုံးကျွန်တော်တို့ကညမှာကုရ်အန်ဖတ်မယ်ဒူအာလုပ်မယ်ဒူအာလုပ်လိုက်ကုရ်အန်ဖတ်လိုက်ဆလာဝတ်ပြုလိုက်ပေါ့နော်ဇီကရ်လုပ်လိုက်နဲ့ဒီလိုပဲညကိုဒီ10ညကိုကျွန်တော်တို့ကြိုးစားမယ်တော့မို့မကနား9ညကိုကျွန်တော်တို့ကြိုးစားမယ်ဆိုလို့ရှိရင်ကြိုးစားအားထုတ်မယ်ဆိုလို့ရှိရင်အင်ရှာအလာဟူတအာလာလိုင်လာတုလ်ကဒရီခိုင်ရွန်မင်အလ်ဖီရှာဟရင် လာပေါင်းတစ်ထောင်နဲ့တာမည့်တဲ့ညကိုကျွန်တော်တို့ချိန်တည်အင်ရှာအလာတာအလာရရှိကြမှာဖြစ်ပါတယ်လိုင်လာတုလ်ကာဇာကအတိတ်ကြာဘယ်ညဖြစ်တယ်လေဆိုတာအလ္လာဟ်ရှမက်ကကျွန်တော်တို့ကိုဘဒုကိုမှတီးခွန့်ပေးတော်မူမထားဘူးဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ကောင်းမှုကုသိုလ်များများပြုလုပ်ဆေးခြင်းတော့အလ္လာဟ်ရှမက်ကအဲ့တော့ကျွန်တော်တို့ကလိုင်လာတုလ်ကာဇာညကဘယ်ညဖြစ်ပါတယ်လို့သိရင်ကျွန်တော်တို့ကတခြားညတွေမှာပြင်းကြည့်ပြီးတော့အဲ့ဒီညကိုပဲ key ใช้ပြီးတော့အဘာဒါပြုတ်လို့ကြတော့မှာဖြစ်တယ်။ထို့သူပဲကျွန်တော်တို့ကိုလောရှမက်ကလူတယောက်ကပယ်နေသေမဲဆိုတာကအတိမေးပြီးတော့မုံမှုထားဖို့အ కే ကျွန်တော်တို့ကလူတယောက်ကပယ်နေသေမဲတိလို့ရှိရင်ဟလာတိကြကိုယ်ကတော့ပယ်နေသေးရမဲတိလို့ရှိရင်ကိုယ့်ရဘဝကိုပြပြရွှင်ရင်မပြတ်တန်းနိုင်တော့ဘူးလीနော်ကျွန်တော်တို့က count down လုပ်နေကြတော့မှာဟာငါတော့ ၅မိနစ်ပဲကြာတယ်ဟာ၄မိနစ်ပဲကြာတယ်ဟာ၃မိနစ်ပဲကြာတယ်ဟာ၁၀လပဲကြာတယ်၂လပဲကြာတယ်၃လပဲကြာတယ်၃ဗတ်ပဲကြာတယ်၄ရက်ပဲကြာတယ်5ရက်ပဲကြာတယ်6မိနစ်ပဲကြာတယ်ဆိုပြီးတော့ကောင်းဒေါင်းလုဒ်တော့မှာအဲ့တော့ကျွန်တော်တို့လောရှ်မက်ကကျွန်တော်တို့ကိုအတိပေးတော်မူမမှုခဲခြင်းတွေကျွန်တော်တို့ကိုလောရှ်မက်ကကျင်တော်တော်မူတဲ့အနေနဲ့ကျွန်တော်တို့ကိုကောင်းမှုကုထုများဆိုတာပြုလုပ်ဆေဖို့ရအတွက်လောရှ်မက်က တမင်က <ELL> ျွန်တော်တို့ကိုအတိပေးတော်မူခဲ့ခြင်းမရှိဘူးလိုင်းလာကွာတရက်တိတိုင်းပဲလိုင်းလာကဒရီအလ္လာဟ်ရှ်မေဂအပညာဖြစ်တယ်လေအဒီချက်မိတ်တော်မူမူခဲ့ဘူးတိုးတော်အနိကအနိအနီဆာဆုံးတော်တမန်နမေဆလ္လာလာဟူအလัยဟီဝဆလမ်ကိုအတိပေးတော်မူပြီးတမန်နမေကကျွန်တော်တို့ကိုပြောပြတော်မူခဲ့တယ်မိတ်တော်မူခဲ့တယ်ရမဇန်လမ်ရ်နောက်ဆုံး10ညရဲ့မကနန်ညတွေမှာ27 23 25 29 29ဒီ9ညမှာကျွန်တော်တို့က လက်မလို့ပဲဣဘာဒတ်ကောင်းမှုကုထုများလောရှမက်အခေါ်ပုဂ္ဂိုလ်များကြိုးစားပြီးတော့လုပ်မယ်ဆိုလို့ရှင်အင်ရှာအလာတာအာလာကျွန်တော်တို့မုတ်ချလိုင်လာတုလ်ကဒါရတုမြတ်မှုကိုရရှိမှာဖြစ်ပါလိမ့်လိုင်လာတုလ်ကဒါညကဘယ်ညாဖြစ်တယ်လဲကျွန်တော်တို့မသိနိုင်ပေမဲ့လောရှမက်ကအိုင်လာမတ်အမရတ်လိုင်လာတုလ်ကဒါရဲ့လက္ခဏာလေးတွေတော့တိနိုင်တယ်အဲ့ဒီလက္ခဏာလေးတွေက အဲ့ဒီညမှာယာဒီဥဒုကပူလဲမပူဘူးအေးလဲမအေးဘူးအဲ့ဒီညမှာတခါတရံမှာမိုးဖွဲဖွဲလေးတွေရွာတက်တဲ့အဲနောက်အဲ့ဒီလိုင်လာတုကဒရီရဲ့နောက်ညမနဲ့ဆိုလို့ရှိရင်နေရောင်ကြီးကဖြော့ဖြော့လေးဖြစ်နေမယ်။ဘာကြောင့်လဲဆိုလို့ရှိရင်မလာအိတ်ကမြားကအများကြီးပြန်လှည့်ပြီးတော့မိုးကောင်းကင်ထဲလိုအပေါ်တို့ပြန်တက်သွားတဲ့အတွက်ကြောင့်နေရောင်ကဖြော့ဖြော့လေးဖြစ်နေနိုင်တယ်။အိုင်လာတုကဆိုတာအဲ့ဒါလို့ခံစားရပြီဆိုလို့ရှိရင်ပြီးခဲ့တဲ့ညကတိတ်ချင်းတွေလိုင်လာတု ကဒန်ယာရောလိုင်လတ်ကဒန်ယာရီရမဇန်လမျက်ကြီးမရှိတယ်ရမဇန်လမျက်ကြီးကိုကြုံကြိုက်ခွင့်အောင်လို့ရှိမဲ့ကကျွန်တော်အကုန်အလုံးကိုရှင်းမင်းပေးအပ်တော်မူပြီးနော်ဒီလိုက်ဒီရမဇန်လမျက်ကြီးမှာရမဇန်လမျက်ကြီးမယ်မရမဇန်လမျက်ကြီးမှာရှိတယ်လိုင်လာတုလ်ကဒါရ်ညကြီးကိုကျွန်တော်တို့လက်လို့ဆုံရှုံမခံติပါဘူးကျွန်တော်တို့ဒီဘယ်နနစ်တုံးမဘဏလ အတတ်ရ <ion> ှင enfin ်နေ ਉ မှလည်းဘာတစ်ခုမှမသိဘူး wallahu aalam kullu nafsin dha'iqatul maut လူတိုင်းဒီခြင်းတရားကိုမီးစားကြရမှာဖြစ်တယ်ထို့ကြောင့်အလ္လာဟ်ရှင်မြတ်ကျွန်တော်တို့အားလုံးကိုလက်ခံတော်မူပါစေအလ္လာဟ် ഹു ရှင်မြတ်အားအလ္လာဟ်ရှင်မြတ်နဲ့တတော်မူတဲ့အတိုင်းခါ့ကိုကုက္ကေမှုကျွန်တော်တို့အားလုံးပြုလုံနိုင်စွမ်းအလ္လာဟ်ရှင်မြတ်ကျွန်တော်တို့အားလုံးကိုချီးမြှောက်တော်မူပါစေ Rabbana atina fid dunya hasanah

والله تعالى اعلم وصلى الله على رسولنا محمد وعلى اله وصحبه اجمعين والحمد لله رب العالمين سبحانك اللهم وبحمدك اشهد ان لا اله الا انت استغفرك واتوب اليك السلام عليكم ورحمه الله وبركاته